အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါနာမည်ကျော် Superstar Cristiano Ronaldo ကပေါ်တူဂီလရွေးစေအသိနဲ့တူယူရိုပြိုင်ပွဲကနေထွက်ခွာသွားပြီးနောက်သူ့ရဲ့အနာဂတ်နဲ့ပတ်သက်လို့သတင်းတွေထောက်လျှောက်တက်နေတယ်ပြီးခဲ့တဲ့ရက်ပိုင်းက Ronaldo တယောက်ဒီဘယ်လိုပြောမလဲဆိုတော့2026 American ရဲ့ Canada ရဲ့ Mexico မှာကျင်းပမယ်ကမ္ဘာဖလားပြိုင်ပွဲကြီးကိုပါဝင်ရှင်ပြိုင်နိုင်ပွဲရှိတယ်သူ available ဖြစ်တော့တယ်ဆိုပြီးတော့ဖော်ပြထားတဲ့သတင်းတွေလည်းရှိတယ်။ဒါပေမဲ့အခုလောလောဆယ်မှာ Cristiano Ronaldo ရဲ့အနာဂတ်နဲ့ပတ်သက်လို့ Roberto Martinez လည်းမသိဘူး။သူကိုယ်တိုင်လည်းမကြေညာထားဘူး။ဘသူမှလည်းမှန်းလို့မရဘူး။သူရဲ့အသင်းဘော်ဟောင်းအသင်းဘော်ဖြစ်တဲ့ Pepe ကတော့ဒါလက်ရှိ Porto အသင်းနဲ့စာချုပ်သက်တမ်းကိုလို့သူကထွက်ပြီးနောက် Portuguese League စဉ်အသင်းကိုလည်းမကြမီမှ decision ချတော့မယ်50နှစ်ရွယ်ရှိတဲ့ Ronaldo ကတော့အခုလက်ရှိမှာ39နှစ်ရှိပြီးဘောလောကမှာအကောင်းဆုံးဆွမ်းဆောင်ခဲ့တဲ့ကစားသမားတယောက်ဖြစ်တယ်။ဆိုတော့အခုလက်ရှိမှာခရစ္စတီယာနိုရိုနယ်ဒိုကဒါလက်ရှိသူ့ရဲ့အနာဂတ်ကို decision ချမယ့်အချိန်မှာအခုပေါ်တူဂီမီဒီယာတခုမှဖော်ပြတဲ့အရာခရစ္စတီယာနိုရိုနယ်ဒိုဟာ international ဘောလောကဖြစ်တဲ့ပေါ်တူဂီလယ်ဝေးစင်အသင်းနဲ့နိုင်ငံလယ်ဝေးစင်ကစားသမားဘဝကနေအနာယူဖို့စဉ်းစားလျက်ရှိတယ်လို့ဖော်ပြလျက်ရှိတယ်။ဆိုတော့ပြီးခဲ့တဲ့ရက်ပိုင်းကတက်တဲ့သတင်းကအဲ့လိုမဟုတ်ဘူးလေ။ဒါ2026ကမ္ဘာဖလားအတွက်သူစဉ်းစားထားတယ်သူမှာ plan ရှိတယ်ဒါသူပါဝင်ကစားနိုင်မယ် available ဖြစ်မယ်ဆိုပေမဲ့ဒီသတင်းမှာတော့ Cristiano Ronaldo က2026ကမ္ဘာဖလားဒီမသွားတော့ဘဲနဲ့ဒီ Euro ပြိုင်ပွဲပြီးသွားတဲ့အချိန်မှာ Portuguese League စဉ်အသင်းနဲ့တူနိုင်ငံတကာပြိုင်ပွဲတွေကနေအနာယူဖို့စဉ်းစားနေပြီလို့ဖော်ပြထားတယ်ဒါပေမဲ့39နှစ်အရွယ်ရှိတဲ့ဒါ Ronaldo အနေနဲ့လက်ရှိနီးပြရောဘတ်တိုမာတီနက်စ်နဲ့သူ့ရဲ့အနာဂတ်ကိုတရားဝင်စကားပြောဖို့တော့ရှိတယ်။တရားဝင်စကားပြောပြီးဒါနဲ့ဒီ decision ကိုဆုံးဖြတ်ဖို့အသိရှိနေပြီလို့ဖော်ပြထားတယ်။ဒါပေမဲ့တစ်ဖက်မှာရောဘတ်တိုမာတီနက်စ်ဘိုလေဟိုဒီနေ့ကအင်္ဂလိပ်မီဒီယာတွေသုံးသပ်ချက်ပေါ့လေ။ရောဘတ်တိုမာတီနက်စ်ကရိုနယ်ဒိုကို respect ရှိတယ်။ရိုနယ်ဒိုဟာပေါ်တူဂီရဲ့ legend player တစ်ယောက်ဖြစ်တယ်။ဘုံလောကရဲ့ legend of the game မှာတကယ်ကိုအရေးပါတဲ့ဂန်ဝင်ကစားသမား goal player တစ်ယောက်ဖြစ်တဲ့အတွက်ကြောင့်မာတီနက်စ်တာနီးပြဖြစ်ဆက်ရှိခြင်းခရစ္စတီယာနိုရိုနယ်ဒိုဝေါ့ကပ်တီချာပေါက်ပါသွားလိမ့်မယ်လို့သုံးသပ်မှုတွေလည်းရှိတယ်။ဒါပေမဲ့ question က39နှစ်အရွယ်မှာသူ့ရဲ့ pace တွေ power တွေတော်တော်လေးကျသွားပြီ။သူ့မှာ goal scoring ability နဲ့ jumping နဲ့ခေါင်းတိုက်ပိုင်းမှာတော့အားသာချက်ရှိတယ်။ shooting ပိုင်းမှာအားသာချက်ရှိပေမဲ့သူအရင်တော့ထားပါတော့အရင်တော့ကဆွဲဆုံရတာခါနဲ့တချို့ပိုင်းတွေမှာအသက်အရွယ်ကြောင့်ကျသွားပြီ။ဒါကဘောလုံးလောကမှာလူတိုင်းကြုံတွေ့ရမယ့်ပြဿနာ။ဒါပေမဲ့အခု50နှစ်အရွယ်မှာဖက်ပီလိုမျိုးဆွတ်ဆောင်ကြီးကောင်းတဲ့ဖက်ပီလိုမျိုးဒါဝါရီယာတယောက်နေနဲ့သူကစားနိုင်တဲ့သူ့မှာအနာဂျီကစားတာကစားနိုင်တယ်အဲ့ highest level မှာသူကစားနိုင်တဲ့အဲချက်ခိုင်မှုမျိုးကစားနိုင်တဲ့အနေအထားမျိုးရှိလားကျွန်တော်တို့ဖက်ပီကအခုဘာကြောင့်လဲဆိုတော့အခုရိုနယ်ဒိုနဲ့မတူတဲ့အချက်ကဖက်ပီက defender ဖြစ်တာလည်းပါဆိုနောက်တစ်ခုကသူကိုယ်တိုင်ကလည်းကောင်းရန်သုံးပြီးကစားတယ်မလိုလားတဲ့ချိန်မှာပြေးလမ်းကြောင်းမှာဥမာနှစ်ယောက်ရှင်ပြေးပြီဆိုရင် तू ကပူတူပူတူတိုင်းနဲ့လမ်းကြောင်းကိုရွေတယ်ဟိုဘက်ထိပ်မှာသွားစောင့်တယ်ဟိုကောင်းကိုကြော်သွားရင်တော့မှာသူ့ရဲ့အတွေ့အကြုံနဲ့ဘလုံးလမ်းကြောင်းဖြတ်တဲ့အပိုင်းမှာခရစ္စတီယာနိုရိုနယ်ဒိုနေနဲ့ဒီ2026ကမ္ဘာဖလားပဲမှာ50နှစ်ဖြစ်ပြီဒီ50နှစ်မှာသူ့အနေနဲ့သူ့ရဲ့ body နဲ့တူလူငယ်တွေကြားမှာ compete လုပ်နိုင်ပါမလားဆိုတော့အခုရိုနယ်ဒိုကတကယ်လို့ဒါဒီယူရိုပြိုင်ပွဲမှာအခုဒီ report အတိုင်းဒါအနားယူမယ်ဆိုရင်ရိုနယ်ဒိုဟာ international stage မှာပေါ်တူဂီလယ်ရွေးစင်အသင်းနဲ့အတူပွဲပေါင်း212ပွဲကစားတာဖြစ်မယ်ပွဲ212ပွဲကစား twin goal 130 record breaking twin တာဖြစ်မယ်ဒါနိုင်ငံလယ်ရွေးစင်အသင်းအတွက်ပေါ်တူဂီအသင်းနဲ့အတူဒါ2004ခုနှစ်မှာစတင်ခဲ့တာဖြစ်တယ်ဒါ2004ပေါ့လေဒါ2000 friendly စတာတော့2003ရယ်စကစားတာဖြစ်ပြီးတော့ဒါပေါ်တူဂီရဲ့ဒါ under 15 17 20 21 ਨੇ 23ဆိုတဲ့အဆင့်ဆင့်ကစားခဲ့ပြီးတော့ပေါ်တူဂီအတွက်212ပွဲကစား twin goal 130ပေါ်တူဂီလူငယ်အသင်းတွေကိုပါပေါင်းပယ်ဆိုရင်246ပွဲ148ဂိုး twin တာဖြစ်တယ်ဒါကဘယ်ခရစ္စတီယာနိုရိုနယ်ဒိုအနာယူဖို့လူရင်းစင်အသင်းတကနေဆုံးဖြတ်ပြီလားဘလို့ထင်ကြလဲကိုမမဝင်ရောက်မှတ်ချက်ပြရပါအားလုံးကျေးဇူးတင်ပါတယ်